بسم الله الرحمن الرحيم. يا أيها الذين آمنوا إذا قمتم إلى الصلاة فاغسلوا وجوهكم وأيديكم إلى المرافق وامسحوا برؤوسكم وأرجلكم إلى الكعبين. السلام عليكم ورحمة الله وبركاته. أعوذ بالله من الشيطان الرجيم. بسم الله الرحمن الرحيم. الحمد لله رب العالمين، وصلى الله على محمد وآله الطاهرين. اللهم صل على محمد وآل محمد وعجل فرجهم. بيجري أسيز ما جنا بيجي ما တရားမွန်ပြုလောက်ရမှာလဲဘယ်အချိန်မှာတရားမွန်ပြုလောက်ခွင့်ရှိတယ်လဲနဲ့ပတ်သက်ပြီးတော့ကျွန်တော်သင်ပြသွားတယ်ဒီအစီအစဉ်မှာကျွန်တော်တို့တရားမွန်ဘလို့ပြုလောက်ရမှာလဲနဲ့ပတ်သက်ပြီးသင်ပြသွားမှာဖြစ်တယ်ပထမဦးဆုံးနီယတ်ပြုလောက်ရမယ်တရားမွန်ပြုလောက်မယ်ဆိုရင်ပထမဦးဆုံးနီယတ်ပြုလောက်ရမယ်နီယတ်ကဘလို့နီယတ်လဲကျွန်တော်မျိုးကဲလူတူတရားဝုဇူအစားတရားမွန်ပြုလုပ်မယ်ဆိုရင်ကျွန်တော်မျိုးဝုဇူအစားတရားမွန်ပြုလုပ်ပါ၏အကဲဂုဆလ်အစားတရားမွန်ပြုလုပ်မယ်ဆိုရင်ကျွန်တော်မျိုးဂုဆလ်အစားတရားမွန်ပြုလုပ်ပါ၏ဆိုပြီးတော့နီယတ်ပြုလုပ်နီယတ်ပြုလုပ်ပြီးတော့သူဒီသူ့ရဲ့လက်နှစ်ဖက်သူ့ရဲ့လက်နှစ်ဖက်လုံးကိုမြေပြင်ပေါ်မှာရိုက်မယ်မြေပြင်ပေါ်မှာရိုက်ချင်ပြီးရင်အဲ့ဒီလက်နှစ်ဖက်ကိုယူမယ်ယူပြီးတော့ဒီလက်နှစ်ဖက်ကပ်ပြီးတော့နဖူးတစ်ခုလုံးပုတ်တယ်နဖူးတစ်ခုလုံးပုတ်တယ်နဖူးတစ်ခုလုံးပုတ်တဲ့နေရာဘယ်ရဆမလဲဆိုဇပင်ဆပြီးပေါက်တဲ့နေရာနေဆပြီးတော့ဒီနာသည့်အတရားမဘလို့ပြလောက်အောင်မလဲဆိုရင်အရင်ဆုံးမြေကြီးနီယတ်နီယတ်ပြင်မြေကြီးပုတ်မယ်ပုတ်ပြီးတော့လက်နှစ်ဖက်ကိုယူပြီးတော့ဒီနဖူးတစ်ခုလုံးပုတ်နဖူးတစ်ခုလုံးပွက်တဲ့နေရာမှာဇပင်စားပေါက်တဲ့နေရာနဲ့ဒီနဖူးဒီနှာခေါင်းရဲ့အပေါ်ဒီနားထီကိုပွက်ရမယ်ပြီးရင်ဒီဘက်မှာလည်းတစ်ခုလုံးနဖူးတစ်ခုလုံးပွက်ရမှာဖြစ်တယ်အဲတရားအနေနဲ့ဒီမြတ်ခုံးမွေးအပေါ်တွေကိုပါကျွန်တော်တို့ပွက်ပေးရမှာဖြစ်တယ်အဲ့တော့မြေကြီးနဲ့ရိုက်ပြီးပြီးစင်းဒီလိုယူလာမယ်ဒီလိုကျွန်တော်တို့ပွက်ချမယ်ပြီးရင်ဒီလိုအဲ့ဒါဒီတရားမွန်ဖြစ်တယ်ပြန်ပြီးပြရမယ်ဆိုရင်ဒီလိုဒီနားရပါပွက်အဲ့ဒီနောက်ဝူဇူအတိုင်းပဲညာဘက်လက်ကိုညာဘက်လက်ဆိုဝူဇူလိုမျိုးတစ်ခုလုံးမဟုတ်ဘူးညာဘက်လက်ကိုပွက်ရမယ်ညာဘက်လက်ဒီအခုပွက်ခြင်းအခါမှာဘယ်ဘက်လက်နဲ့ပွက်အပွက်တဲ့အချိန်ကျွန်တော်တို့ဒီလက်လက်ကောက်ဝတ်ဒီထိုင်ရနေဒီလိုတစ်ခုတည်းဒီပွက်ရမယ်ပြီးရင်ဘယ်ဘက်ကိုလဲဤတိုင်းပဲဒီလိုပဲပွက်ရမယ်မြေကြီးထပ်ပုတ်ဖို့မလိုဘူးနဖူးပုတ်ပြီးတာနဲ့ဒီလိုပို့ရမယ်ပြီးနောက်တစ်ချက်ဒီပုံမှာပို့ရမယ်အဲ့ဒီလိုပို့လိုက်ရုံနဲ့တရားမုံအထားမြောက်သွားပြီဒါဒီတရားမုံနဲ့ပတ်သက်ပြီးတော့ဖြစ်တယ်အဲ့တော့ဘာနဲ့ချိန်ပို့ရမလဲတစ်ချိန်တာလင်းပို့ရမှာဖြစ်တယ်အဲ့နောက်ကျွန်တော်တို့ဘယ်အပေါ်မှာတရားမုံပြုလုပ်ပိုင်ခွင့်ရှိတယ်လဲဘယ်အပေါ်မှာလဲဆိုတာမြည်သည့်အရာတွေပေါ်မှာကျွန်တော်တို့ပုတ်ရရမည်နည်းယနေ့ရိုက်ပုတ်ခွင့်ရှိတယ်နံပါတ်၁မြေကြီးပေါ်မှာကျွန်တော်တို့တရားမောင်ပြဖို့အတွက်လက်ကိုရိုက်ပုတ်ခွင့်ရှိတယ်အဲ့ဒီအတိုင်းကြောက်စရစ်ငယ်တွေပေါ်မှာကျွန်တော်ရိုက်ပြီးတော့လက်တရားမောင်ပြလို့လို့ရတယ်အဲ့ဒီနောက်ကြောက်အမျိုးမျိုးဆိုတာလက်ဝတ်ယတနာဖြစ်တဲ့ကြောက်အဲ့ဒီကြောက်တွေမဖြစ်ရအောင်အမှန်ဗဒမြာနီလာအကိကဖီရိုဇာစားတဲ့အဲ့ဒီကြောက်တဲ့ပုံမှာကျွန်တော်တို့ရိုက်ပြီးတော့ဝုစုတယံမွန်ပြုလုပ်ပိုင်ခွင့်မရှိဘူးဘလို့ကြောက်တဲ့ဖြစ်အောင်မဆုံးမှလိတ်တဲ့ကြောက်ဂဝွန်ကြောက်
အဲ့လိုမျိုးကြောက်တယ်ဖြစ်ရမယ်အဲ့ဒီအတိုင်းအုတ်ခဲတို့မြေနဲ့လှုပ်ထားတဲ့တောက်ရည်အိုးဆင်းအိုးအဲ့ဒီအပေါ်ထဲမှာအဲ့ဒီပေါ်ဆိုတာပေါ်လစ်မတင်တာရောဒီပေါ်အဲ့ဒီအပေါ်ထဲမှာပုတ်ပြီးတော့ကျွန်တော်တို့တရားမွန်ပြုလုပ်ပိုင်ခွင့်ရှိတယ်အဲ့တော့တချို့အကြောင်းအရာလေးတွေကိုကျွန်တော်တင်ပြသွားမယ်တချို့မစအလာတွေအဲ့ဒါတရားပါလို့နံပါတ်1တရားမွန်နဲ့ဝူဇူအတွက်တရားမွန်ပြုလုပ်ခြင်းနဲ့ဂုဆုလ်အတွက်တရားမွန်ပြုလုပ်ခြင်းဒီပုံစံတူတူပဲနီယတ်မာတာกว่าတယ်ဘာလို့မဆိုဝူဇူအစားတရားမွန်ပြုလုပ်မယ်ဆိုရင်အခုနကျွန်တော်ပြောခဲ့တဲ့အတိုင်းပဲနီယတ်ဝူဇူအစားကျွန်တော်မတရားမွန်ပြုလုပ်ပါတယ်နီယတ်ပြင်မြေကြီးကိုပုံမယ်အခုနပြောတဲ့နဖူးကိုပုံမယ်လက်ကိုပုံအဲ့ဒီအတိုင်းအလိုမမဟုတ်ဘဲနဲ့ဂုဆုလ်အစားတရားမွန်ပြုလုပ်ခြင်းနဲ့လည်းပြုလုပ်ခြင်းရင်လည်းနိယတ်ကိုဆိုအစားကျွန်တော်မြေတရားမွန်ပြုလုပ်ပါတယ်မြေကြီးကိုပုံမယ်တရားမွန်ပဲလေရတယ်ပုံမှာမှန်ကန်တယ်လေအဲ့ဒီပုံမှာပုံမယ်ပုတ်ပြီးတော့အခုနပြောတဲ့အတိုင်းနဖူးကိုပုတ်တတ်မယ်နဖူးတစ်ခုလုံးပုတ်တတ်မယ်ညာဘက်လက်ကောက်ဘောဒီလက်ကောက်ဘောနဲ့ဒီလက်ချောင်းလေးတိဘယ်ဘက်ရောညာဘက်ရောညာဘက်ရောဘယ်ဘက်ရောပုတ်တတ်မှာဖြစ်တယ်တချို့ကအဲ့လိုမတင်တချို့ကအာဒါဝူစုမှာဆိုရင်တော့ဖြစ်တယ်တလောက်လောက်လေးပဲပုတ်တတ်ရုံနဲ့လုံးဒါပေမဲ့ကိုဆိုစင်ပါလေအဲ့လိုမဟုတ်ဘူးကိုဆိုစင်အဲ့လိုတကောလုံးမြေကြီးမှာလက်ရမယ်ဆိုပြောတင်တာအဲ့ဒါမဟုတ်ဘူးအဲ့ဒါဒီမှားတယ်အခုနောက်အတိုင်းကျွန်တော်ပြောခဲ့တဲ့အတိုင်းပြုလုပ်ပေးလိုက်ရုံနဲ့လုံလောက်တယ်တစ်ချိန်တည်းဒါလည်းပြုလုပ်ရမှာလည်းဖြစ်တယ်ဘာလို့မဆိုဝူဇူအစားတရားမွန်ပြုလုပ်ပါကမိဒီအလုံးမျိုးမဆိုဝူဇူကိုပြက်ပြဲစေတဲ့အလုံးဖြစ်မယ်ဆိုရင်ဟိုမှာဝူဇူကိုပြက်ပြဲစေတဲ့အကြောင်းအရာတစ်ခုလူသားရဲ့ခန္ဓာကိုဟာနေထွက်သွားပြီဆိုလေဝူဇူဘာတယ်ဖြစ်တယ်လို့ဝူဇူပြက်ပြဲတယ်လို့သူရတရားမုံလည်းပြက်ပြက်မှာဖြစ်တယ်ဝူဇူပြက်ပြက်ရဲ့စေတဲ့အချက်တရားတစ်ချက်ကိုလုံးပြီးတဲ့ဆိုရင်ဝူဇူပြက်တယ်လို့တရားမုံဝူသူရတရားမုံလည်းပြက်မှာဘာကြလဲသူဒီဝူဇူအစားတရားမုံပြလုပ်ထားတာအဲ့ဒီအတိုင်းပဲဘာလို့မဆိုကိုဆွန်ပြက်စေတဲ့အကြောင်းအရာတစ်ခုသူ့စီမှာပေါ်လွင်လာမယ်ဆိုရင်သူဒီတရားမုံကိုဆွန်အစားတရားမုံပြလုပ်ထားတဲ့သူရအဲ့ဒီတရားမုံလည်းပြက်ပြက်သွားမှာဖြစ်တယ်အဲ့တော့တရားမွန်ဟာသူ့မှာခိုင်လုံတဲ့အကြောင်းပြချက်ခိုင်လုံတဲ့အကြောင်းပြချက်ဆိုတာ၈အစီအစဉ်မှာကျွန်တော်တင်ပြခဲ့ပြီးအဲ့ဒီလိုအကြောင်းပြချက်တွေရှိမှသူဒီတရားမွန်ပြုလုပ်ပိုင်ခွင့်ရှိတယ်။အဲ့ကဲသူ့စီမှာခိုင်လုံတဲ့အကြောင်းပြချက်မရှိရင်သူဒီတရားမွန်ပြုလုပ်ခဲ့တဲ့ဆိုရင်အဲ့ဒီတရားမွန်ဒီမပိုင်ဘူး။အဲ့ဒီတိုင်းသူ့မှာခိုင်လုံတဲ့အကြောင်းပြချက်ဟာအချင်းနည်းနည်းလေးကြာတာနဲ့ပျောက်ကွယ်သွားတဲ့ဆိုရင်သူရဲ့တရားမွန်မဒီလေအလိုလိုပြောက်ကွယ်သွားမှဖြစ်တယ်။ဥပမာလူတယောက်တရားမွန်ပြုလုပ်ထားတဲ့ရေရှားသွေးတော်နဲ့သူရဲ့တရားမွန်မဒီလေအလိုလိုဘာတယ်ဖြစ်သွားမှာ။ဘာကြောင့်လဲသူဒီရေမရှိတဲ့အတွက်တရားမွန်ပြုလုပ်ထားတယ်။အဲ့တော့ရေရှားသွေးတာနဲ့သူရဲ့တရားမွန်မဒီလေအလိုလိုပြက်ပြက်သွားမှဖြစ်တယ်။အကယ်၍မီဒူမဆိုဂုစလေဂျနာဘတ်ရဲ့အစာတရားမွန်ပြုလုပ်ခဲ့မယ်ဆိုရင်သူဒီနမတ်ဖတ်ဖို့ရန်အတွက်ဝူဇူလုပ်ဖို့မလို့အကယ်၍အလုံးမဟုတ်ပါနဲ့သူဒီတခြားဂုဆုလ်တွေအတော့မှဂုဆလင်မစေမယက်အတော့သူဒီတရားမွန်ပြုလုပ်ခဲ့တယ်ဆိုလေ။အနည်းဂုဆလင်မစေမယက်အစားတရားမွန်ပြုလုပ်ခဲ့တယ်ဆိုလေတခြားသူဒီနမတ်ဖတ်ဖို့အတော့သူဒီမလွဲမသွေဝူဇူပြုလုပ်ရမယ်။အဲ့တော့ဝူဇူလည်းပြုလုပ်မပြုလုပ်နိုင်ဘူး။ရေမရှိလို့ရေအနေရရှိလို့သူဝူဇူလည်းမပြုလုပ်နိုင်ဘူးဆိုရင်သူဒီနောက်ထပ်တစ်ခေါက်ဝူဇူအစားတရားမွန်ပြုလုပ်ရမှာဖြစ်တယ်။ဒါဒီသူရဲ့အချို့တော့မာဆာလာတွေဖြစ်တယ်အလ္လာဟူမ်မာအင်နီအစ်အလုကာမင်ကောလကာဘီအရ်ဒါဝကုလ်ကောလကာရဒီအလ္လာဟူမ်မာအင်နီအစ်အလုကာဘီကောလကာကုလ်အဒီနောတရားမွန်မှန်ကန်ရန်လိုက်နာရမယ့်စီကံအဲ့ဒီစီကံနေနဲ့ပတ်သက်ပြီးကျွန်တော်တင်ပြတော်မှာဖြစ်တယ်။အဲ့ဒါတရားပါလဲဆိုရင်ကျွန်တော်တို့တရားမွန်ပြုလုပ်မယ့်အစိပ်ပိုင်းနဖူးဒီလက်အဲ့ဒီဟာတွေဒီတန်ရှင်းနေရမယ့်ပါခ်ဖြစ်နေရမယ်။ပြီးတော့ကျွန်တော်တို့အပေါ်ကနေအောက်ကိုဆွဲရမယ်။အောက်ကနေအပေါ်ပြန်ဆွဲလို့မရဘူး။အဲ့ဒီတိုင်းတရားမွန်ပြုလုပ်မယ့်ဒီမြေကျွန်တော်ရဲ့မြေပုတ်ခတ်မဲ့မြေကြီးဒါမှမဟုတ်အဲ့ဒီအရာတွေဟာတဘာသူဇနဲ့မတရားတိမ်မိုက်ထားတဲ့အရာမဟုတ်ရဘူးတဘာသူပစ္စည်းမဟုတ်ရဘူးတန်ရှင်းတဲ့ပစ္စည်းဖြစ်ရမယ်အဲ့ဒီအတိုင်းကျွန်တော်အစီအစဉ်တကြပြီးလောမှာဖြစ်တဲ့အရင်ဆုံးနိယတ်ပ
ပြင်နှစ်ဖူးတစ်ခုလုံးပွတ်တာပြင်ညာဘက်လက်ပြင်ဘယ်ဘက်လက်အဲ့ဒီအတိုင်းအလုံးအဲ့ဒီမှာပြုလုပ်ရမယ့်အလုံးတွေကိုဇက်တိုက်ပြုလုပ်ရမှာဖြစ်တယ်တစ်ခုပြီးတစ်ခုအစီအစဉ်တကျဇက်တိုက်ပြုလုပ်ရမှာဖြစ်တယ်ကျွန်တော်တို့တရားမွန်ပြုလုပ်တဲ့အစိအပိုင်းတွေမှာကျွန်တော်ဒီလက်ပွတ်တတ်တဲ့ဒီပွတ်တတ်တဲ့လက်နဲ့ကျွန်တော်တို့ရဲ့ပွတ်တတ်တဲ့အစိအပိုင်းပွတ်တတ်ခြင်းခံရမယ့်အစိအပိုင်းတွေကြားထဲမှာမြည်သည့်အသားအဆီးတစ်ခုမှမရှိရဘူးအဲ့တော့ပယံမုံမြဲအဲခါမနဲ့ပတ်သက်ပြီးတော့ကျွန်တော်သင်ပြသွားမှာဖြစ်တယ်အဲ့ဒီတအူးတယောက်ဟာမြေကြီးဓမ္မမုတ်အခုနကျွန်တော်ဘက်ကကြောက်ခဲမြေကြီးအုပ်အုပ်ခဲအဲ့ဒီအရာတွေကိုရှာမတွေ့ဘူးဆိုရင်သူဒီကျွန်တော်တို့ဒီအောက်မှာခင်းထားတဲ့ကော်စောတွေအပေါ်မှာအဲ့ဒီတဲတွေရှိခဲ့မှာအဲ့ဒီပုံမှာပုတ်သက်ပြီးတော့သူဒီတယံမုံပြုလုပ်ပိုင်ခွင့်ရှိတယ်ဒါမှမဟုတ်ဖုံမမာရှိလေအဲ့ဒီဖုံမမာလက်ကိုရိုက်ပြီးတော့တရားမွန်ပြုလုပ်ပိုင်ခွင့်ရှိတယ်။တချို့ကပြအဲ့လိုမျိုးဖြစ်နိုင်မလားဖြစ်နိုင်တယ်ဘလို့အနေထားမှာဆိုအကယ်လူတည်ဦးတရားလေရင်ခွင့်တစ်ခုတည်းရောင်းနေမယ်ဆိုရင်မြေကြီးရှာမသွေးနိုင်ဘူးသူတို့။အဲ့တော့ဘလို့မဆိုတရားမွန်ပြုလုပ်ဖို့သူရိုက်တော့မယ်မြေကြီးကိုရိုက်မယ်ဆိုရင်အကယ်အဲ့ဒီမြေကြီးမှာအဲ့ဒီရိုက်ပုတ်တတ်ခြင်းခံရမယ့်အရာမှာတရားမွန်မပိုင်နဲ့တရားမွန်အဲ့ဒီပုံမှာလုပ်ပိုင်ခွင့်မရှိတဲ့အရာတွေနဲ့ရောင်းနေမယ်ဆိုရင်အမမြေကြီးဟာကောက်ရိုးတင်နဲ့ရောနေမှာဆိုလေသူဒီအဲ့ဒီပုံမှာတရားမွန်ပြုလုပ်ပိုင်ခွင့်မရှိဘူးဒါပေမဲ့အဲ့လိုရောနေတဲ့အခါမြေကြီးကပို့ပြီးတော့များတယ်ကောက်ရိုးကမဖြစ်စလောက်လေးရောနေတဲ့ဆိုရင်ပြဿနာမရှိဘူးအဲ့ဒီတိုင်းလူသူတရားဟာသူဒီသူလောက်တဲ့အလုပ်ပုံမှာယုံကြည်မှုရဖို့ရန်အတွက်ယုံကြည်စရာအတွက်ဒီလက်ကိုဆွဲတဲ့အချိန်လက်ကိုပုတ်တဲ့အချိန်ဒီနားကနေမစားရအောင်နည်းနည်းလေးအပေါ်ကနေစပြီးတော့သူအလုပ်ကိုသူယုံကြည်ဝဲအတွက်နည်းနည်းလေးစင်ကြုံတရားအနေနဲ့နည်းနည်းလေးအပေါ်ကနေစပြီးတော့ဆွဲခြင်းနေပို့၍ကောင်းတယ်အပေါ်ကနေစပြီးတော့ပုတ်တတ်ခြင်းနေပို့၍ကောင်းမွန်တယ်အဲ့ဒီတိုင်းလူသူတယောက်တရားမွန်ပြုလုပ်တဲ့အချိန်သူ့ရဲ့လက်မှာလက်စွပ်တွေဝတ်ထားမယ်ဆိုရင်အရင်ဆုံးအဲ့ဒီလက်စွပ်တွေကိုချိုးရမယ်ပြီးတော့တရားမွန်ပြုလုပ်တဲ့အစီအစိပ်ပိုင်းမှာဘာမှအသားအစီးမရှိအောင်အကဲအသားအစီးတစ်ခုခုရှိခဲ့မယ်ဆိုရင်အဲ့ဒီအသားစီးတွေကိုလည်းဖယ်ရှားအောင်မှာဖြစ်တယ်။တရားမွန်ပြုလုပ်တဲ့အချိန်နဖူးရဲ့အတိုင်းအတာကိုကျွန်တော်ပြောခဲ့တဲ့သဘင်စားပေါက်တဲ့နေရာကနေကျွန်တော်တို့နှာခေါင်းရဲ့အပေါ်အထိဆိုပြီးပြောခဲ့တယ်။နှာခေါင်းရဲ့အပေါ်အထိ။အဲ့တော့လူတူတယောက်ဟာသူ့ဟာသဘင်သူ့ရဲ့သဘင်ကဒီနဖူးကိုအောင့်နေတယ်ဆိုရင်မှာသဘင်ကဒီလိုအပေါ်နဲ့အောက်ကိုကျပြီးဒီနားထိရောက်နေတယ်ဆိုရင်တရားမွန်လုပ်တဲ့အချိန်အရင်ဆုံးသဘင်ကိုမပြီးတော့မှသူဒီအဲ့ဒီသဘင်စားပေါက်တဲ့နေရာကနေသူဒီစားပြီးတော့ပယ်ရမွန်ပြုလုပ်ရမယ်အဲ့ဒီတိုင်းလက်သူ့ရဲ့လက်ကတချို့လူတွေရဲ့လက်ဒီမှာအမွေးကအရင်များတယ်ဆိုရင်လည်းပြဿနာမရှိအဲ့ဒီအမွေးပေါ်ကနေလေပုတ်တက်လိုက်ုံဖြင့်လုံလောက်တယ်အဲ့ဒီတိုင်းသူဒီသူ့ရဲ့ဒီလက်ချောင်းကြားတွေကျဲလို့ဆိုလို့ပုတ်တက်ဖို့မလိုဘူးဒီအပေါ်ကနေဆိုလို့ပုတ်တက်ပေးလုံးဝင်လိုက်ပုတ်တက်ပေးလိုက်ရုံနဲ့ဒါလည်းလုံလောက်တယ်အရေးကြီးတဲ့အချက်တစ်ချက်ကဘာလဲဆိုရင်ဥမာလူတူတယောက်ကနာမဇိုးအချိန်ရောက်လာတယ်ဇိုးအချိန်ရောက်လာတဲ့အချိန်ရေမရှိဘူးပြီးတော့သူဒီယုံကြည်တယ်ညနေ3နာရီလောက်ဆိုရင်ရေလာတော့မှာရေပြန်လာတော့မှာရေရလာတော့မှာအဲ့ဒီအခါသူဒီမလွဲမသွေရေလာတဲ့အချိန်ကိုစောက်ပြီးတော့မှသူဒီနမတ်ဖတ်အာကျွန်တော်နမတ်ဆရာပထမအဦးဆုံးအချိန်ကိုဖတ်ကျင်တယ်ဆိုပြီးတော့တရားမွန်လောက်ပြီးတော့ဖတ်ခွင့်မရှိဘူးဘာဘူးမဆိုတိတယ်တချိန်ဥမာနမတ်ကစားမဖြစ်ခင်အချိန်ရေလာမယ်ဆိုတော့တထစ်ချယုံကြည်တယ်ဆိုသူဒီစောက်ပြီးတော့ဘာလုပ်ရမလဲနမတ်ဝူဇူလုပ်ပြီးတော့နမတ်အောင်ဂုဆုလုပ်ပြီးဂုဆုထိုက်တယ်ဆိုရင်ဂုဆုလုပ်ပြီးတော့နမတ်ဝူပြရမှာဖြစ်တယ်အဲ့ကဲအဲ့လိုမျိုးမယုံကြည်ဘူးသူတို့ကအဲ့လိုမယုံကြည်အော်အခုရေပြတ်သွားပြီဇိုးအချိန်မှာဝူဇူလုပ်ဖို့တချိန်ရေမလာတော့ရေပြတ်သွားပြီရေလည်းဘယ်တော့မှရှာမတွေ့ဘူးအဲ့ဒီရေကလည်းဘယ်အချိန်ဒီမလာဘူးလို့ဆိုရင်ဥမာဂရစ်ပြီးတဲ့အချိန်ဒီကိုလာမှာမဟုတ်ဘူးသူတစ်ထက်ချယုံကြည်တယ်ဆိုရင်သူဒီပယံမွန်ပြုလုပ်ပြီးတော့နမတ်ဇောနမတ်ကိုဖတ်ခွင့်ရှိတယ်ဒါပေမဲ့အခုနကျွန်တော်ပြောခဲ့တဲ့အချက်အရှိအစီအစဉ်မှာပြောခဲ့တဲ့အချက်တွေကိုလည်းမမေ့ရဘူးဝူဇူရေသူ့အိမ်မှာရေပြတ်တဲ့နယ်သူဒီတယံမွန်လုပ်ခွင့်ရှိတယ်ဆိုပြီးတော့မဟုတ်ဘူးရေရှာထွားမယ်အစီအစဉ်လေရေရှာအဘိုးရံအတွက်လည်းထွားမှာဖြစ်တယ်ဒါတွေတခုနောက်တစ်ခုကလူသူဦးတယောက်ဟာသူ့မှာတရားမွန်ပြုလုပ်ရမယ့်အစိပ်ပိုင်းနေမရှိဘူးဆိုသူဒီဘယ်လိုလုပ်ရမလဲ။ဥပမာလူသူဦးတယောက်မှာလက်ဒီကနေစပြီးမရှိဘူးဆိုသူဒီဘယ်လိုလုပ်ပြီးတရားမွန်ပြုလုပ်ရမှာလဲ။အဲ့ဒီမဆလာဒီအချို့ကိုအဲ့ဒီမဆလာအချို့ကိုကျွန်တော်တင်ပြတော့မယ်။
လူသူတွေကသူ့ရဲ့လက်တစ်ဖက်ပြတ်နေတယ်။ဥမာသူ့ရဲ့လက်တစ်ဖက်ဒီကနေဒီထိမရှိဘူးဆိုရင်သူဒီဘယ်လက်တစ်ဖက်ရှိတယ်ဆိုဘယ်လက်နဲ့မြေကြီးကိုပုတ်ခတ်မယ်။ပုတ်ခတ်ပြီးတော့သူဒီနှစ်ဖူးတစ်ခုလုံးကိုပုတ်သားမှာဖြစ်တယ်။အခုနပြောတဲ့အတိုင်းပြောခဲ့တဲ့အတိုင်းအတားအတိုင်းအကယ်တစ်ခေါက်တည်းနဲ့ပုတ်တယ်လို့မလုံတော့လေနောက်တစ်ခေါက်သူဒီပုတ်တာပိုင်ခွင့်ရှိတယ်။နောက်တစ်ခေါက်ထပ်ပြီးတော့ပုတ်တာပိုင်ခွင့်ရှိတယ်။အဲ့တော့ကောင်းပြီလက်တစ်ဖက်တည်းပဲရှိတယ်ဆိုဒီဘက်လက်ကမရှိတဲ့အတွက်ဒီဘက်လက်ကိုသူဒီပုတ်တာဘုံမလို့အဲ့ဒီလက်ဒီဘက်လက်ကိုပုတ်တာဘလို့ပုတ်တာမှာဒီလက်အောက်ကနေအပေါ်ဘလို့ပုတ်တာအဲ့တော့အဲ့ဒီလူကဘာလို့ရမလဲဆိုရင်မြေကြီးပေါ်မှာပဲတလို့လက်ကိုပုတ်တာမြေကြီးပေါ်မှာလည်းတလို့ပုတ်တာမှာဖြစ်တချို့ကလက်နှစ်ဖက်လုံးမရှိဘူးဒီလက်နှစ်ဖက်လုံးမရှိဘူးသူဒီဘာလို့ရမလဲသူ့ရဲ့တာဝန်ကဘာလဲအဲ့ဒီလူရဲ့တာဝန်ကဘာလဲဆိုရင်သူဒီတရားမုံဘဲအပေါ်မှာပြုလို့ပိုင်ခွင့်ရှိလေအဲ့ဒီပြုလို့ပိုင်ခွင့်ရှိတဲ့ပုံမှာသူ့ရဲ့နှစ်ဖူးကိုသူဒီကတ်ပြီးတော့တရားမုံပြုလို့ပိုင်ပြုလို့ရမှာဖြစ်တယ်နှစ်ဖူးတစ်ခုလုံးကိုတရားမုံပြုလို့ပိုင်ခွင့်ရှိတဲ့အရာဒီပုံမှာကတ်ပြီးတော့သူဒီတရားမုံပြုလို့ရမှာဖြစ်တယ်သူကလက်နှစ်ဖက်မရှိတော့သူလက်ကိုပေါ်တော့ပို့ရံသူမလိုဘူးအဲ့ဒီလိုမှမလုံနိုင်ဘူးဆိုရင်လည်းသူဒီဘာလို့ရမလဲကိုယ်စလဲတယောက်ခေါ်ပြီးတော့အစားလောက်ခံကိုယ်စလဲတယောက်ခေါ်ပြီးတော့လူတယောက်ခေါ်ပြီးတော့သူ့ကိုတရားမုံလောက်ခံရမှာဖြစ်တယ်အလောရှင်မကျွန်တော်မျိုးတော့အားလုံးအောင်မြင်ခြင်းပေးတနာတော်မူပါဝဆလာမူအလัยကုမ်ဝရဟမတ်တူလာဟီဝဘာရကာတူအလ္လာဟ်